အန်တိုနီတို့က United ဘာကြောင့်ရေယိုတန်းတရာထိအသုံးပြုခဲ့ရတာလဲ။ပြည်သမ ्या လုံးမင်္ဂလာပါခင်ဗျာ။မြန်မာ platform ရဲ့အားကစားစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ Manchester United အသင်းဟာအေဂျင့်အသင်းရဲ့ Brazil တောင်ပံကစားသမားအန်တိုနီကိုရေယိုတန်းတရာနဲ့အပြစ်သက်ခေါ်ယူနိုင်ခဲ့ပြီဖြစ်ပါရစေ။အန်တိုနီဟာ United နဲ့9နှစ်တက်တန်းရှိတဲ့စာချုပ်ချုပ်ဆိုသွားမှာဖြစ်ပြီးဆန္ဒရှိရင်အပိုတစ်နှစ်တက်တန်းတိုးခွင့်လည်းပါရှိပါရစေ။အန်တိုနီဟာဒီနှစ်နွေရာသီအပြောင်းအရွှေ့မစတင်နေတဲ့ကနီးပြတန်ဟက်ရဲ့ဦးစားပေးကစားသမားဖြစ်ခဲ့ပြီးUnited ဘုတ်ဖွဲ့ဝင်တွေရဲ့အတုံးမချမှုတွေကြောင့်ဒီဈေးထိပေးပြီးခေါ်ယူခဲ့ရတာလည်းဖြစ်ပါတယ်။ United ဟာအသက်22နှစ်အရွယ်ကစားသမားတစ်ယောက်အတွက်ဘာကြောင့်ယူရိုတန်းတရာအထိအသုံးပြုခဲ့ရတာလဲ။ဘာကြောင့်အန်တိုနီမှအန်တိုနီဖြစ်နေခဲ့ရတာလဲ။အန်တိုနီယာဒီနေ့ခေတ်ဘောလုံးလောကမှာရှာမရှာတဲ့ဘဲတန်တောင်ပံကစားသမားတစ်ယောက်ဖြစ်ပါတယ်။ထေချာလေးတစ်ခုမှာသူ့အရေးသွေးကိုတက်တည်ပြဖို့လိုအောင်မယ်ဆိုပေမဲ့သူဟာတကယ့်ကိုတဲလန့်ဝင်ကတစ်ယောက်ဖြစ်တယ်ဆိုတာကိုတော့ငြင်းဆန်လို့မရပါဘူး။ဒီကွာပေါက်စေးရအန်တိုနီရဲ့ပြောင်းရွှေ့ကြီးဟာနှစ်စာနီးပါးမြင့်တက်သွားတဲ့ဆိုပေမဲ့ခြေစွမ်းသာပြသနိုင်မယ်ဆိုရင်ဒီတန်ကြီးကိုမိထားလိုက်လို့ရပါတယ်။ဒီနေ့နေပါတီပြောင်းရွှေ့ဈေးကွက်မှာအာဆင်နယ်၊ချယ်ဆီ၊ဘာစီလိုနာတို့ဝိုင်းလို့ခဲ့ကြတဲ့ရာဖင်ဟာကိုဖယ်လိုက်ရင်ဘဲတန်အင်ဖက်ဝင်ကဟာအန်တိုနီတယောက်ပဲရှိပါတယ်။ဒါပြင်ယူနိုက်တက်ဟာဒီမာရီယာထွက်ခွာသွားပြီးနောက်ပိုင်းအင်ဖက်ဝင်ကတွေကိုခေါ်ယူအသုံးပြုခြင်းမရှိခဲ့ပါဘူး။ဒီနေရာမှာအီလန်ကမာတာရက်ဖိုးတို့လိုတောင်ပံအားသံကစားသမားတွေကိုအသုံးပြုခဲ့ပေမဲ့အတိုင်းအတာတစ်ခုထိသာအဆင်ပြေခဲ့ပါတယ်။မော်ရီယိုလက်ထက်ကနေနောက်ဆုံးနီးပြရင်းနှီးလက်ထက်အထိညာတန်တွေကဒီနေရာမှာအသုံးပြုခဲ့ရတာဖြစ်ပါတယ်။ဘဲတန်တောင်ပံကစားသမားကိုတယောက်မှခေါ်ယူနိုင်ခြင်းမရှိခဲ့ပါဘူး။ဒါကြောင့်လက်ရှိနီးပြအဲရစ်တန်ဟက်လက်ထက်မှာသူ့တပည့်အောင်ဖြစ်တဲ့အန်တိုနီကိုဦးစားပေးခေါ်ယူခဲ့တာဖြစ်ပါတယ်။အန်တိုနီဟာတန်ဟက်ရဲ့တပည့်ဖြစ်တာကြောင့်ဘရာဇီးတောင်ပံကစားသမားအနေနဲ့ဆရာဖြစ်သူရဲ့ကစားကွက်မှာကောင်းကောင်းအံ့ဝင်အောင်ကစားနိုင်မှာသိကြပါတယ်။ဒါကိုဒီယာဒီမှခေါ်ယူထားတဲ့မာတီနက်မာလာစီယာအဲရစ်စင်တို့ကိုကြည့်ရင်သိနိုင်ပါတယ်။အန်တိုနီယာဒရဗယ်လင်ကောင်းတဲ့ကစားသမားတယောက်ဖြစ်ပြီးသူ့ရဲ့ဒရဗယ်လင်အောင်မြင်မှုဟာလက်ရှိ United တောင်ပံကစားသမားတွေရဲ့သုံးစာနီးပါးရှိနေပါတယ်။ဒါအပြင်ဘောလုံးနဲ့အတူဆွဲပြေးနိုင်မှုမှာလည်းနောက်ဆုံးရာသီအတွင်းသူ့ထက်ပိုကောင်းတဲ့ကစားသမားဆိုလို့ Lionel Messi တယောက်ထဲသာရှိပါတယ်။ကိုရီးယားအတွင်းခွင့်အေးဖန်တီးနိုင်မှုမှာလည်းအန်တိုနီက Manchester United တောင်ပံကစားသမားတွေထက်အပုံကြီးတာလွန်နေပါတယ်။မထင်မထင်လို့ပြိုင်ဘက်နောက်ခံလူတွေကိုပေါင်ကြားတဲ့ကနေဘောလုံးထည့်တဲ့တာကြောင့်တူးချင်းထိတ်ကုန်မှာလည်းအန်တိုနီကိုတားဆီးဖို့ခက်ပါတယ်။ရက်တဲ့ဟာဘဲတောင်မန်အတွက်ဆန်ချိုရက်ဖိုမာရှယ်တို့ကိုအသုံးပြုနိုင်ပေမဲ့ညာတောင်မန်မှာတော့ကစားသမားလိုအပ်ချက်ရှိနေစေဖြစ်ပါတယ်။တန်းဟာအန်တိုနီကြောင့်အလုံးစုံနားတယ်လို့ရက်ရှိ United ရဲ့ဘေးအမှာတည်နေတဲ့ Ryan Tree ကိုပြန်လဲတိဆောက်ဖို့အတွက်အန်တိုနီလိုကစားသမားမျိုးကိုလိုအပ်ပါတယ်။တန်းဟရဲ့ High Pressing Game ဟာဂိုသမားအပါဝင်နေရာစုံကကစားသမားတွေအကုန်လုံးလိုက်ပါကစားရတာဖြစ်တာကြောင့်သူ့နေရာနဲ့သူအံဝင်ဖို့တော့လိုနေပါတယ်။အခုဆိုရင် United ဟာညာနောက်ခံလူနဲ့အထောင်တိုက်စစ်ပိုင်းကလွဲရင်ကျန်တဲ့နေရာတွေကတော်တော်လေးအင်အားတောက်တင်သွားပြီလို့ဆိုချင်ပါတယ်။တန်းအနေနဲ့လက်ရှိလူစင်းကိုသူ့ရဲ့ကစားကွက်ပေါ်မှာဘလို့တိဆောက်သွားမလဲဆိုတာကလည်းစိတ်ဝင်စားဖို့ကောင်းနေပါတယ်။အန်တိုနီကိုထင်ပေါင်းထားတဲ့ United ရဲ့လူစင်းကဘလောက်အတိုင်းအတာထိခီးရောက်နိုင်မလဲ။မြောက်ပလက်ဖောင်ပရိသတ်ကြီးကကွန်မန့်မှာဝင်ရောက်ဖြေဆိုသွားလို့ရပါတယ်။